တီရရဲ့ဒါချက်သိမ်းပေါင်း900ကန်ထူးရှင်ပေါ့နော်73ဦးကိုစုချင်းမြင့်ပွဲအစီအစဉ်လေးပေါ့နော်ဒီမလေးပါလီဝယ်ယူပြီးတော့ဒီလိုကန်ထူးသားလည်းပြရပြီတော့အဲ့လိုပဲဘာပြပြောရမှန်းလားမသိဘူးပြောလို့ရှိလို့ဖေကဆုံတက်နေတော့လေဩတို့တွေ့ဖို့လေနိုင်တဲ့ပကံတောင်းဝင်ထိုင်းပါပေါ့နော်ပောက်သွားရဲ့ဝယ်သူတွေတိုင်းမှာဒီလုံးဝအခက်ခဲဖြစ်နေရဲအဲ့လိုမိဘကိုဖေးကူပေးဖို့ပါကိုပါလာရဲ့ဆိုလို့ရှိရင်လုံးဝတကယ်ကိုရင်ထဲထိပြီးတော့ခဏခဏထပ်ခါထပ်ခါလှုပ်ပေးချင်တဲ့ဆိုအမြင်ဖြစ်ခဲ့ရရဲ15ဘေးရေရွှေဝပေါ့နော်ကြိလိုက်တာနဲ့ရွှေရေပြည့်မိတာကိုတန်းသိရတယ်15ဘေးရေရွှေချိန်လည်းပြည့်တယ်ရွှေရေလည်းပြည့်တယ်ရောတွက်လက်ခလည်းအရန်ကိုတတ်တာပါတယ်ညီမလေးရဲ့ရပါတော့အတီရရဲ့ဒါချက်သိမ်းပေါင်း900ကန်ထူးရှင်ပေါ့နော်73ဦးကိုစုချင်းမြင့်ပွဲအစီအစဉ်လေးပေါ့နော်တီတာရွှေဆိုင်ရဲ့စုချင်းမြင့်တဲ့အခမ်းအနားလေးကိုဒီနေ့လာရောက်ပြီးတော့အာဝိတချင်းလေးလာဆိုတာပေါ့နော်ဆိုလဲဆိုပြီးရဲ့နောက်ပြီးတော့ကန်ထူးကြတဲ့သူတွေကိုလည်းလာရောက်ပြီးတော့စုချင်းမြင့်ပေးတဲ့အခမ်းအနားလေးကိုလာရောက်ပြီးဖြစ်ပါတယ်ရှင်ဒီစိန့်ရွှေရနာတွေကတော့တီတာစိန့်ရွှေရနာဆိုင်ကစင်မြန်ပေးထားတာဖြစ်ပါတယ်ဒီဟာလေးကတော့ဟိုအမသပင်တူနေတဲ့အတွက်ပေါ့နော်ဇာမဏီလေးကိုစင်ပေးထားပါတယ်ไนตอยิงคุณน่ะพอตูอ่ะเลยติ้ง30อ่ะ10อูแล้วพี่แล้วติ้ง50อ่ะ2อูติ้ง100 1อูไอ้โหลสุบๆปองดิติ้ง500อูเลย13อูไปด่าสรเอายังยิงคุณอ่ะไอ้เฉยเนาะโฟนไม่ไก่มาเลยตาจောက်ตาบ่เนาะไอ้โหลမျိုးโฟนไก่แล้วพี่แล้วไอ้ US ก็มาสรเลยปาวายมาสรเลยวิดีโอคอลตูเนี่ยပြောပြီးတော့တခါတည်းပြေးလိုက်တာสรသူတို့ดิအစားยิงคุณน่ะบ่เนาะတချို့จ้ะก็เลยไอ้มาနေနေเนี่ยသိန်း90စုပေါက်တယ်ဆိုဖုန်းဆက်ပြီးပြောရဆိုတော့အဲ့ဒါအရင် surprise ဖြစ်တာပေါ့သူတို့တော်ဝေလာတို့လည်းသူတို့တော်ထပ်တူရင်ခုံရပါပေါ့နော်ပျော်စရာကြီးပေါ့ဆိုင်မာရောင်းတဲ့သူလည်းပေါက်တယ်လို့မျိုးလိုက်ဆေးမာလေအဲ့လိုက်ဆေးမာဝယ်သွားတဲ့နိုင်ငံခြားက US ကအမတယောက်လည်းဒီသိန်း90ထဲမှာသူလည်းတစုပေါက်သွားတယ်ပေါ့နော်ဆိုတော့လိုက်ဆေးတဲ့ကဝယ်တဲ့သူလည်းပေါက်တယ်အပြင်မှာဆိုင်မာလာဝယ်တဲ့သူလည်းပေါက်သွားတယ်ဟုတ်ဆုလက်ခံရယူပါရန်သူအောင်ဆန်းဝင်းဘဲနံပါတ် 58086တောင်းကလာစီမံတပ်ဖိတ်ခေါ်ရပါတယ်ဒီသာစင်မြေဆိုင်ကြီးဒီဆက်မကဆိုင်ခွဲအများကြီးဖွင့်နေပြီးတော့အခုလိုပွေပေါင်းများစွာအများကြီးလုပ်နေပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဘေးရင်ဆင်းရဲကြည်ပါစေခင်ဗျာတီယာစင်ဆိုင်ကစေရှင်ရနာဆိုင်ကရွှေတွေကိုကြိုက်လာဒီမလေးဘာလီဝယ်ယူပြီးတော့အခုလိုကန်ထူးသွားရတယ်ပြရပြီတော့ဝါနကဝယ်ပြီးတော့တိန်း30ဆူကြီးကတ်ထူးသွားတာဖြစ်ပါတယ်လက်ခုပ်တန်လေးများနဲ့ချိန်ပေးပါဦးခင်ဗျာ။ဒီဟာစိုင်ပေါ့တော့ဒီတစ်ခါကစိုင်ခွဲရေများနဲ့စိုင်ကြီးဖွင့်နိုင်ပါသေး။ရောက်ပါတော့ပျော်လေးပျော်ပါတယ်။အဲ့ညာအိမ်မေသူလေးခေါဆက်ကအဲ့အိမ်မေသူကမကျေဘူးလေအိမ်မေသူကအမျိုးဆုံးမိတာ။ဒီနဘက်ကခေါ်ရလားဒီဘက်နဘက်ခေါ်ရလားမသိကြဘူးခေါ်ရလားအများကြီးမေးတယ်မေးပြီးတော့မှပြောတာ။အိမ်မေသူကြပါခင်ဗျာတိန်းတရာဆုရှင်အိမ်မေသူဖြစ်ပါတယ်သမီးတို့မဲနိုင်ပြီတာเนาะတိန့်တရာကန်ထူ ਆ ပါเนาะတတိယဘလို့ခံစားရလဲအာပျော်တာပေါ့အဲ့လိုပဲဘာပြပြောရမှန်းတော့မသိပျော်လုံးပါရှိလို့ရုတ်တရက်ဆိုတော့เนาะအရန် surprise ဖြစ်သွားမှာပေါ့ဟုတ်တယ်အိတ်မရတော့အိတ်မရတော့မိုးလင်းတဲ့ဒီပဲဟုတ်ကဲ့လာမသိလားအမတိတော့မေးအဲ့ညီမလေးဟုတ်ရလားမသိမေးသူလေးများလို့လေမမသိတာလေအမကိုသိရင်เนาะအမကိုသိအာဒါလားဟိုလေကော့စ်နံပါတ်လေးကြည့်လိုက်တော့မှာဟုတ်တယ်သိကြတယ်ဆိုတော့မှာအဲ့တော့ပေါက်သွားတော့ပါဘာလေးဝယ်ပြီးတော့ပေါက်သွားတာလေအဲအဲ့ဒါကတော့တားအတွက်ပေါ့ကျိုးလေးပေါ့ဟုတ်တယ်တားအတွက်ကျိုးဝင်ရလေပြီးတော့သူ့အတွက်ဝင်နေပေါက်တာအဲ့တော့အဲ့ဒီတိန်တရာကိုတတီဘယ်မှာသုံးမလဲအဲ့လိုမျိုးအဲပထမဆုံးကတော့ဟိုညပြောခဲ့တယ်လို့ပေါ့ Okay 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 ဖေးကစုံတက်နေတော့လေသူ့အတွက်ကိုလေအမကတိုင်းတဲ့ပကံတောင်းဝင်ထိုင်းပါပေါ့နော်နောက်တစ်ခါကျတော့အလှူလေးနက်နက်လုံးပါပေါ့ပြီးရင်တော့မတိတော့ပြန်အားပေးလိုက်ပါပေါ့
โอเคป่ะถ้าเราตีตีอาคอนทิวชั่นอเมซอนคอนทิวชั่นอดีเมดูဖြစ်ပါတယ်ခင်ဗျာသောအမြဲပေါ့နော်ပွဲကြီးလုံတိုင်းမြင်ရင်ခုံရပါရဲ့ပြီးတော့ပောက်သွားရဲ့ဝဲသူရီတိုင်းမှာဒီလုံးဝအခက်ခဲဖြစ်နေရဲ့အဲ့လိုမိဘကိုဖေးကူပင်းဖို့ပါလို့ပါလာရဲ့ဆိုလို့ရှိရင်လုံးဝတကယ်ကိုရင်ထဲထိပြီးတော့လှိုက်လဲလဲပို့ပြီးတော့ဒီလိုပွဲကြီးခဏထက်ခါထက်ခါလှုပ်ပေးခြင်းနဲ့ဆိုအမြဲဖြစ်ခဲ့ရရဲ့ပြီးတော့အမြဲလေးလှုပ်ပေးဖို့အစီအစဉ်နေရှိပါရဲ့အခုပောက်သွားရဲ့ဝဲယူအားပေးသူကတ်စတမာကြီးတဦးတယောက်ချီဖီလာကိုလည်းတော့အမြဲကျေးဇူးတင်နေပါရဲ့လို့ပြောချင်ပါရှင်ခုနောက်ပိုင်းကကြောင်ရွှေတွေဝတ်တာပို့ပြီးတော့များတယ်လေပြီးတော့ fashion ကိုရွှေကို fashion ကြကြဝတ်ကြတာပေါ့เนาะဆိုတော့အဲ့လိုမျိုးမြင်ရတာဖြစ်တဲ့အတွက်ကိုခုဒီနေ့စင်တာဆိုရင်တကယ်ကိုနင်းနေဒီနေ့ဝတ်ထားတဲ့ပုံစံကလည်းအဲ့လို allergy နဲ့ရမင်းသမီးတို့ပုံစံမျိုးဖြစ်နေတဲ့အခါကျတော့ဒီနေ့ဝတ်စားနေရော live ဖတ်မှုရှိတယ်ထင်ပါတယ်ဒါလုံးဝလေး Saturday လောက်ဖြစ်တဲ့အခါကျတော့လေကြီးလိုက်တယ်ဆိုရင်ဘယ်လိုမျိုးဟိုဒီလားစစ်သူကြီးလို့လို့လေကြွားတာပေါ့နော်အဓိကကလေအာစိန်လက်ကောက်ဆိုရင်တော့ဒါတသေးလေးပဲဖြစ်သွားမှာစိန်လက်ကောက်ကိုဒီလိုလေးဖြစ်သွားမှာဆိုရင်တသေးလေးဖြစ်သွားမှာနော်ရှင်လက်ကောက်ဆိုတာထည့်တာပေါ့ဒါအတူအလေးချိန်လည်းအရင်မလေးဘူးလေအခုရှိတာအရင်မလေးဘူးသူက3နှစ်ချက်3ချက်လောက်ပဲနှစ်ချက်3ချက်အလောက်ပဲရှိရဲအဲ့ဒါမှကြွားအောင်လုပ်ထားတာပေါ့မသိလို့ကြွားကြွားဝေးချင်တဲ့15ချက်လောက်နဲ့လုပ်ထားလို့ပဲနော်ထိထိဟုတ်တယ်ဟုတ်တယ်အရင်မလေးဘူးလေခါကြောက်လေးရင်လည်းအဆင်မပြေဘူးဆိုတော့ဟိုပူထည့်လို့ထင်ပါတယ်ဒါဆိုလည်းပန်းဝင်ရင်ဆိုလည်းလို့အရင်ထည့်တာပဲထဲရမြများဝတ်လို့ရပါဘောเนาะအဲလေးချိန်ရလဲနည်းနည်းလေးပဲဖို့အများကြီးဝယ်ပြီးတော့ပစ္စည်းကြီးကိုထပ်ခါအများကြီးထပ်လဲလဲပြီးဝတ်လို့ရတယ်အဲ့လိုမျိုးဟုတ်ဟုတ်ဒါဆိုလဲအရင်မလေးထားအောင်နည်းနည်းဟုတ်အဲ့လိုတော့လေးရတော့တော့မခံစားရဘူးဒါစီတွေညာလေးငါဘောတယ်ဝလာပြီးတော့ငါ့ကိုချွေးခဲ့တယ်လူပဲအမြဲတမ်းလို့ငါဘောချွေးဝမ်းနေနေလေရှိကံဘောတွေ့မိနေပြီဟုတ်တာပေါ့နှစ်20ကြော်ပြီဟုတ်ကဲ့ရှင်တိရာဟောအဓိကကြိုက်တာပေါ့ဘာဖြစ်မဲ့သူရွှေလီလာလက်ရအဲသူရဲ့လက်ရလေးလည်းအကုန်ကြိုက်တယ်ပြီးတော့မတိတာရဲ့ဟိုချိုးမြင်တာပေါ့နော်သူ fish လေးကလည်းချိုးမြင်တယ်သူဝင်နန်းလေးကလည်းအရန်ဖော်ရှင်အရန်ဖော်ရှင်လေဘယ်ဆိုင်မှာပဲတတ်လုတ်လုတ်တိတ်ဘဝင်မကြနောက်ဆုံးသူဆိုင်ဝင်ပဲလာမှစိတ်တိုင်းကြာပါဒီလိုမျိုးပေါ့ခလေးတွေကအစာပေါ့လေဟိုကိုပါကိုအစင်ပြောင်းအကုန်လုံးလုတ်ပြီးတယ်အစစ်ကနာထားပြီးတော့ရောင်းပေးတာပေါ့နော်ဒါကြောင့်မတိတာကိုကျေးဇူးတင်တယ်တရားမဲ့တရားနေနော်ပြောချင်ပါတယ် Okay let's go ဒီဆင်းလေးရဲ့ catchy point ကတော့အာဝေးအစ်စလာအဲ့ဒါလေးကတော့ catchy point ဖြစ်မယ်လို့ထင်ပါတယ်ပရိသတ်တွေကြိုက်ကြတဲ့အတွက်လည်းဝမ်းသာပါတယ်ဟုတ်မမနီနီကိုဝိုင်ဖိုပေးထားတဲ့တစ်ချေလေးကအရန်လဲပောက်တယ်ပေါ့နော်ပြီးတော့ဒီပွဲတိုင်းမှာလည်းလုံးဝအလိုဝဲယူသူတိုင်းအရန်ကြိုက်ကြရဲလာလဲကပေးကြရဲခလေးလေးကိုအဲ့တချင်းနေကိုလောကအာတန်ကပေးမယ်ကပေးမယ်ဆိုပြောအရန်ပြော်ရပါတယ်အဲ့လိုမျိုးလေးဆက်လက်ခံရယူပါရန်စိတ်ကြီးခဏတို့ကဖြစ်ပါရယ်ခင်ဗျာမဲနံပါတ်ကတော့1948ဖြစ်ပါရယ်ခင်ဗျာလက်ကုတ်တန်လေးနဲ့ကျေစုပေးပါဦးခင်ဗျာကတော့သိန်း90ကန်ဖြူရှင်မသိသိယူဖြစ်ပါရယ်ခင်ဗျာတီတာကတော့အဝလာတော့ကိုတိုင်းလေဒီတီတာဆင်ရှိရနာဆိုင်မှာဝယ်တယ်ဒီဝလာတော့ကိုတိုင်းဝလာရောင်းတဲ့ဆိုင်ရပဲဝလာအမြဲတမ်းအပိတ်ဖြစ်တယ်ကိုရောင်းတဲ့ဆိုင်ပဲကိုဝယ်တယ်ပေါ့နော်ဆိုတော့ဝလာကိုတိုင်းလေစိတ်ချယုံကြည်စွာဝယ်ယူနေတဲ့တီတာဆင်ရှိရနာဆိုင်ကနေပြိတ္တတီအပိတ်ပါအောင်လို့15ဘဲရေရွှေဝပေါ့နော်ကြိလိုက်တာနဲ့ရွှေရေပြည့်မီတာကိုတန်းသိရတယ်15ဘဲရေရွှေချိန်လည်းပြည့်တယ်ရွှေရေလည်းပြည့်တယ်အကုန်လုံးပေါ့အရော့အတွက်လက်ခလည်းအရန်ကိုတတ်တာပါတယ်ညီမလေးရေဟုတ်အဲတော့တီတာရွှေဆိုင်မှာပေါ့နော်ဒီဝယ်ယူအပိတ်ရဲ့ဝေ
တွေကိုအပေးရဲ့ customer မိသိမိဟောင်းများအကုန်လုံးကိုလည်းဒီလိုမျိုးတင်းငန်းအကန် family tour စီစဉ်နေရအဲတနည်းမှာအနည်းဆုံး၄ချိန်ပြုလုပ်ပေးရဲအဲဒါကြောင့်မပေါ့ဝါရဲ့အမကြီးအကိုကြီးကလည်းဘယ်ရောမှအမငယ်ပဲနောက်ထပ်ရွှေဖူဖောင်းကြပါပါလို့ဆိုနောက်အစီအစဉ်တွေမှာထပ်ပေါက်နိုင်ပါသေးရဲ့ရှင်ပြီးတော့ဒီလိုမျိုးပဲမဟုတ်တော့ရဲ့ဒီ live feed မှာဝင်းရအပေးနေရဲ့အကိုကြီးမကြီး follow ရှိတယ်တော့ဝါဒီဟိုဘယ်လိုခေါ်တော့ fan ပေါ့နော်အဲ customer ပေးပွဲကြီးလည်းစီစဉ်ထားရဲ့နောက်ထပ်ဒီလာဖို့ရှိပါတယ်အဲဒါကြောင့်ဘယ်နေရာမှာဖြစ်ဖြစ် customer ပေးပွဲအများကြီးစီစဉ်ပေးထားမှာလို့ဒီမဲပွဲမှာမပေါ့ရင်နောက်ထပ်ပွဲမှာပေါ့ဖို့အစီအစဉ်တွေရှိမှာပါဖိတ်တတ်မကြပါနဲ့ထပ်ပြီးအားပေးကြပါဦးလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ဒီရရှိဆိုင်ရဲ့ဒါကန်ဆယ်လေးမှာတင်းငါရဒီကန်ထူးသွားကြတဲ့ပြည်သက်တွေအကုန်လုံးပဲကျန်းမာချမ်းသာပြီးတော့အလူတန်းတွေလည်းအများကြီးလုပ်နိုင်ပါစေလို့မင်းလေးဆုတောင်းပါတယ်ဒီရရှိဆိုင်လည်းခုထပ်ပို့ပြီးတော့မှာကန်ဆယ်လေးတွေဖောက်ပေးနိုင်ပါစေအလူတန်းတွေလည်းအများကြီးပါနိုင်ပါစေရေဖနပြေပါစေဒီထက်မကလည်းအောင်မြင်ကြကြပါစေအဲဒီထက်မကလည်းဆိုင်ခွဲလေးတွေတိုးချက်ဖွင့်နိုင်ပါစေလို့အမဆုတောင်းပေးချင်ပါတယ်